ตาธนาโรเนี่ยณท่องงายงาสิงห์กุเนี่ยยามากุสันตกริยท่องตุงยาคนเสดตุงกุดิกันนี้ตัวเดินลาจังเส้นเนี่ยนี่กุยกุลันณท่องเสดกุเมืองลาบ้านเนี่ยพิจงตัวเอเนี่ยเอเชียขาวเวมันเลยได้ดีตาจีประเดี๋ยวนี้มีเนี่ยเยี่ยยี่เจียวเยี่ยกุนตองจีเทศาเวรกุ โมโกวิปัตนาเมกินตมะยิตามาเจสุโรชิเอกามาปานิดาโมโกเสียรพยาญิอุบานิติยาใจอจิงงาเสมียวจิมบะโตโมโกวิปัตนาเยนเสอทุลุปิติยาสกันติติกะนีเนยเมียวโตนีนันนะเกงกาลโตยอกลาบาบิอทุลุปิติยาสกันเนยเมียวโตนีนันนะเกงกาล ชาวนาอีเชียงมาอารมณ์ต่อยกีปกุบังตุรกันดูอาพ่อหนี้เจสุบิวหัวใจเมตยากะโตตาบะเองกะอีเลียบยาเด็กนี่บาดยาเนี่ยเจสุบิวมาวันเล็กก็มีดีรอเนี่ยสัพยันต์ขึ้นกรุงเมียจีกะเอ็งอุดูอุบานาตุมา เป็นลูกหอดอมุตเลสุรตถาคตานั้นเบิกเวอุปาดาวานุปาดาวาอิมิตามาธรรมทิฏฐาดาธรรมนิยตาดาสุบิโรสุรุเดเดเวกะพยานตะเกงกรมยาจีกายานิโกโคเรไงจิตายานุเรดีเตยาทบริหาพยานตะเกงกรมยาจีเวตับเบญญุ เมื่อสัพพยาฤกษ์ป่วนดีผิดศีลไม่ป่วนดีผิดศีลตานนาบะกาลมาผิดศีลตะเป็นอยู่พยายามป่วนหนมูเดตานนาด้วยกาลมาผิดศีลเนี่ยอีตบทเตียริหาอีกังชื่อนี่เลยกว่าเอ้อล่ะเป็นตบทเตียริแลสรอกตะเป็นติงคาระนิสสาสัจจิติเพียงติงคาระเตียริเนี่ยไม่เมียได้ตบทฤทธิ์เว้ย ที่มันมีอะไรติงการะเดียร์ดูที่เป็นเสียอะไรตัวบริเวณเมียเล่มันมีเสียเล่เสียอะไรที่ตัวบริยาริยาอนันต์ดาเดียริเวกว่าเอร่าอันเดกองวิญญาณลิบยากาโมกุที่อนันต์ดาสุดตัวบริยาถ้าอย่างอะไรที่ติงการะเดียริยาที่ยุ่งนั้นขันงาบาริยา อันนี้สัตว์ทั้งหมดทุกข์ทั้งหมดนั่นแหละทั้งหมดสุราเอร่างาพยาดีเมื่อที่พิเศษเมื่อที่พิเศษตอนนั้นว่ากาลามาพิเศษตอนนั้นด้วยมาเป็นพิเศษเอร่าอเมียชินีเดตัวรีเดอะไรรอบอารมณ์ต่อยกีปกุรีกันอ๋อที่ตัวเดียร์ยาเพียงต้องจะทุกข์สัจจะว่าล่ะนั่นน่ะด้วยมา มันมีอะไรทั้งหมดที่อยากดูยิ่งเป็นสิ่งนี้ว่าล่ะลูกตีท้าวมันรู้ล่ะไม่มีอะไรด้วยเด็กเสียนี่เด็กทั้งหมดที่อยากดูว่าล่ะลูกกูก็สงสัยจะเอาจิตจะพูมีท้าวมันรู้ล่ะไอ้ที่เสียนี่เด็กอยากดูที่เป็นโอ้นั่นแหละที่อยากสุดาท้าวกันล่ะลูกก็ได้ที่อยู่จิตจะพูก็มันรู้ล่ะ ก็มีอะไรหรอปุระบาดาลุสุดอนยาเลเป็นนะอะคุเมื่อสัพยาตุเกงกรมยานจีแต่ดอเทียนชาบิมชีดอนยาเลเป็นเมื่อสัพยาเยอะอาสมาพิเดเกตัววินิพิริมาพิริกาตัวมุงารอเทียนชาชีมนิวลาเทียนชาชีนี่เราดีพิริกาตัวมุงดีเป็นเนี่ยตา เมื่อสัพยาเสียงอะไรกัลยาณมิตรปกุยกัลยาณมิตรสุดเลยไม่สวยกางยิ่งลุ่มสูนัยมุลาไอ้เราพิจารณาตรงมองสิ่งนี้ได้อยู่พยายามสิ่งนี้ได้ลุ่มมาบ้างเนาะแก่พยายามสิ่งนี้มุลาสิ่งนี้ได้ทุกตัวนี้เลยเว้ยอะไรพยายามก็รู้สิ่งนี้ว่าเอ๋พยายามเนี่ย พุทธบาทาวันพิจารณาพยานเนี่ยด้วยระบบผู้นะพุทธบาทาวันเราพิจารณาพยานเนี่ยมาด้วยระบบบุรีกาเทวีเราไม่ได้กูอย่างนะ
ไอ้တော့ခင်ဗျားတို့ကအခုစီရီပထိုးတွေနော်ဖယားရုပ်ွားတော်တွေရှစ်ခုဥရှားရတာလောက်ကိုဖယားနဲ့တွေ့တယ်လို့သွားမယူနဲ့တော့အဲ့ဒါဖယားနဲ့တွေ့တယ်လို့သွားမယူနဲ့အောင်တကယ်ဖယားနဲ့တွေ့တယ်ဆိုတာကအခုဟုတ်လားဖယားသခင်ကိုတော့မြန်ကြီးပွင့်တော်မူလာတဲ့အခါမှာဝိပဿနာဆိုတာမဟုတ်ဘူးလား วิปัตตนาฮ้อเด้พะย่ะมาป่วนเนี่ยอคากาลฤาดิมาดีเตย่าฤาก็อนิจจังทุกข์อนัตตะเตย่าฤาก็ရှိတော့ရှိနေတာပဲเนาะသို့တော်ညာလည်းကဲထုတ်ဖော်ပြီးတော့ဟောကြားပြသမဲ့ဘုရားကမပွင့်တဲ့ခါကြတော့ကဲဝိပัตตนาတရားတွေကွဲမနေဘူးလားမနေပါဘူးဒါကြောင့်မို့ခင်ဗျားတို့သက်တော်ထင်ရှား ญาติสวดพญาเนี่ยตื่อเย็นวิปัสสนาอาทุ่มมาตาลิเนี่ยโกขันธ์นาเรกะนี่ปิ๊ดแกอนิจจังเตียะนี่ไม่มีหะเวอูล่ะไม่มีหะเวดีขันธ์นางาวะติงคาระเตียะโซเดดียุคนันนี่หาตะเพียๆเนี่ยตะลุงๆตะยวยๆเนี่ยตะกาเรอะล่ะมินิมัลละสักกัมมละเนาะเฉิงๆเฉิงๆ ပြည့်စည်နေတဲ့သဘောတွေမြင်ပြီဆိုတော့မှအော်အဲ့ဒါမှခမရတို့တဏ္ဍာမှာညံဖျားပွင့်နေခေါ်တယ်နော်အဲ့တော့ဖြစ်ပြမြင်မှာဖျားနဲ့တွေ့တာဖြစ်ပြမြင်မှာဖျားနဲ့တွေ့တာကဲဒါကအသေးရာဆုံးမဟုတ်ဘူးလားဟေးဒါကြောင့်မို့ကိုယ်ခန္ဓာထဲမှာအနိစ္စဆိုတဲ့ဖြစ်ပြတွေမြင်လို့ရှိရင်ဩငါတော့ဖျားနဲ့တွေ့ပါနော် ခန္ဓာထဲမှာဖြစ်ပြတွေကပြလိုက်ပြလိုက်မွေးလိုက်သေးလိုက်နော်ဒါကြတဲ့ဒီဖြစ်ပြအစဉ်ဆိုတဲ့ဒီမွေးတည်ဒုက္ခကြီးဟာပြတကယ်ကိုမှဆင်းရဲတာမှအစ်ပါလားလို့ဉာဏ်ရောက်သွားမှမိမိဉာဏ်ကိုယ်တိုင်ဆုံးဖြတ်ချက်ကြမှအဲ့ဒါမှခင်ဗျားတို့ဒုက္ခကိုသိတယ်ဖယားကိုမြင်တယ်ဖယားနဲ့တွေ့တယ်လို့ဒီလိုမဆိုနိုင်ဘူးလား ထို့တူပဲတဲ့ဩဒီအနိစ္စတရားအနိစ္စဖြစ်တဲ့တရားဟာဒုက္ခတရားပါလားဒီအနိစ္စဒုက္ခဖြစ်တဲ့သဘောတရားတွေသိပင်အနတ္တတရားပါလားဩလက်ဆက်သတ်တော့ဟလာဒီ 32 ဘုံကြီးเนี่ยတကွာကဘာကြီးတစ်ခုလုံးကိုဖန်ဆင်းထားတဲ့ဖန်ဆင်းရှင်ဆိုတဲ့ပရမတ်အတ္တလည်းမရှိဘူးဒီလိုသိရမှာနော် အတ္တဇီဝလို့ခေါ်တဲ့အတ္တဇီဝလို့ခေါ်တဲ့ဒီခန္ဓာထဲမှာဖြင့်အတ္တကဝဉဉေကောင်လိပ်ပြောင်ကောင်လည်းမရှိဘူးဖြစ်လိုက်ပြစ်လိုက်နဲ့ဒီသင်္ခါရတရားတွေပဲရှိပါလားဒီတရားတွေလည်းအနတ္တသဘောတရားတွေပါလားဒီလိုသိသွားမှနော်အဲ့ဒါမှဖယားနဲ့တွေ့တယ်လို့ခေါ်တယ်ကိုယ်တဏ္ဍာမှာညံဖယားပွင့်တယ်လို့ခေါ်တယ်ဟုတ်တယ်မလား သာသနာရွေးနဲ့ကြုံရတယ်လို့ခေါ်တယ်။ကဲရှင်းကောင်းရှင်းရလား။အဲ့တော့ဗုဒ္ဓဘာသာလို့မှတ်ပုံနေနဲ့မှာရေးထားတော့ညာလဲပဲနော်။ကျောင်းကဖယားနဲ့အခုလိုတရားနဲ့ဝေးနေတဲ့ပုဂ္ဂိုလ်များကြတော့ကဲသာသနာရွေးကြုံတယ်လို့ဆိုနိုင်မှာမလား။ဆိုနိုင်ပါဘူး။ဖယားနဲ့တွေ့တယ်လို့ယူနိုင်မှာမလား။ ဖျားနဲ့တွေ့တယ်လို့လည်းမဆိုနိုင်ဘူးတဲ့နော်အဲ့ဒါကြောင့်မို့လို့ဟာလာခင်ဗျားတို့ကျွတ်တို့အားလုံးသောယောဂီပုဂ္ဂိုလ်တွေဟာကိုယ်ခန္ဓာဉာဏ်ရောက်နော်ရှေးပိုင်းကဟာလာညာတာပရိညာအတိယပြင်ဒိဋ္ဌိဝိသိကိစ္စတွေဖြုတ်ပြီးတကလားနောက်ပိုင်းမှာခန္ဓာတွေကသင်္ခါရတရားတွေနေစံတို့ကအနတ္တသဘောတွေကို တကယ်ကိုမှကိုညာနဲ့ထီထီမိမိသိမြင်အောင်တကယ်ကြိုးစားဖို့မလိုဘူးလားအဲ့တော့ဒီအချက်ကအမနာရေးမကြည့်ဘူးလားအဲ့ဒါဘုရားသခင်ကိုရောညာကြီးကမေဇိမပန္နနာပါဠိတော်တမ္မာဒိဋ္ဌိတုတ်မှာလဲဟောခဲ့တယ်နော်တမ္မာဒိဋ္ဌိတုတ်မှာလဲဟောတယ်အဲ့ဒါသာသနာပါသာလသာသနာတွင်သာလားလို့မိမိကိုယ်ကို ဝေဘာကြည့်တဲ့အခါမှာနော်ဒီပုဂ္ဂိုလ်တယောက်ဟာ
Ora badalo sodo nyalebe wibadana lu amato deyan wam pibye mamien deyan era dana badave no dana dila damadal lu yo nyane dana duena aseto mapie deyuya pajang lezro dana dila damadal deya sura ke dana ba kala male mishiula Ya mabone tanaba kala male dana ri pyu lai ja ra no tila saudi ra ri le shi de mye shu mo pyan khana ko ri a myo myo phan sin ani awe cha nai myin nai ne ala tamatha aswan ni le ma shi u la to so nya le tanaba kala ma ma shi da ga do vipadana be no a da cha mo ala Wibadana nyana tadana tamayiwa hodi ke adagra seyariga mamenge wula o dayawo kamyaru boda bata sisi pishimade ala nyasa fiyagu dage guma pumye nyemare buga tadana duenale dage asi pishimare suyem wibadana alu ato jema luwelu tichado nilan ကြည့်သေးရလားကြည့်ပါဘူးခင်ဗျာအဲ့ဒီတော့ဒီအထုလုပ်ပေးတရားစကားကြီးကိုလာရောက်ပြီးတော့တရားအထုတဲ့ရည်ရွယ်ချက်တွေမပြောင်းစင်နဲ့နော်ပြောင်းစင်ပါဘူးခင်ဗျာဒီရည်ရွယ်ချက်တွေမပြောင်းစင်နဲ့ကိုမှန်တာတဲ့ရည်ရွယ်ချက်ကိုရောက်ချင်တဲ့ပန်းနိုင်ကိုဟုတ်လားခင်ဗျားတို့ရည်ရွယ်ချက်ကတခြားလားအပယ်လွတ်ချင်တာ လား ခင်ဗျားတို့ဒီမှန်တာကတခြားလားနိဗ္ဗာန်ရောက်ရှင်တာလားရှင်ပါဘူးခင်ဗျာအဲ့တော့သောတာပန်မဖြစ်ဖဲနဲ့လေအပေကမလိုဘူးဗျာနော်သောတာပတ္တိမေကုမမရဘဲနဲ့ဖြင့်ဟာလာနိဗ္ဗာန်ကိုရောက်နိုင်မှာမလားနိဗ္ဗာန်ကိုလည်းမရောက်နိုင်ဘူးနော်အဲ့တော့ဟာလာသောတာပန်အင်္ဂါ၄ပါးကိုမပြောမီဘုန်းကြီးတို့ ခင်ဗျားတို့မင်္ဂလာတုတ်ပြန်သင်ပေးအောင်မယ်နော်မင်္ဂလာတုတ်ထဲမှာဟုတ်လားပတိရူပတိတဝါသောစာဥပိ္ပဇာကတပုညတံအတ္တသမပနိတိဇာအေတံမင်္ဂလာမုဒ္ဓမာဆိုတာခင်ဗျားတို့ရတယ်မို့လားဒါတရားမှုပါဘူးတဲ့ဒီသောတာပန်ဖြစ်ကြောင်းအင်္ဂါ၄ပါးနဲ့ပတ်သက်ပြီးတော့ ဒီတံပတ္တိစေ၄ပါးဆိုတာရှိတယ်အဲ့ဒါလေးပြောရင်လို့နော်တံပတ္တိစေ၄ပါးဆိုတာဟောပတိရူပဒေသဝါသောစာလို့ဆိုရတဲ့အတိုင်းနမတေပတိရူပဒေသဆိုတဲ့ပတိရူပဒေသမှာနေထိုင်ရခြင်းဒါကနမတေနော်နမတေဒီတံပရိသံတန်သေးဝါတဲ့ သူတော်ကောင်းနဲ့ပေါင်းသိမ်းရခြင်းနမနိကပါလေနမသုံးကပုပ္ပိစာကတ္တပုညတာဆိုတဲ့အတိုင်းနဲ့ဟုတ်လားရှင်းဘုရားများစွာကကောင်းမှုကုသိုလ်ပြုခဲ့ပူခြင်းနော်နမလေးကအတ္တတမပဏိတိဆိုပြီးတော့မိမိရဲ့ကိုယ်နဲ့စိတ်ကိုကောင်းစွာထားခြင်းဟုတ်လားဘယ်နှမျိုးရှိပါလဲ ဒါတချို့ဒါတွေကိုသိပြီးသားသို့တော့တချို့လည်းသိမှာမဟုတ်သေးဘူးเนาะအဲ့ဒီတော့နမတေကပတိရူပဒေတာအယမှာနေထိုင်ရခြင်းတဲ့ဟုတ်လားပတိရူပဒေတာဆိုတာကသင်းလျော်လျော့ပတ်တဲ့နေရာဌာနကိုပြောတာเนาะဒီသင်းလျော်လျော့ပတ်တဲ့နေရာဌာနဆိုတာကဟုတ်လား လောကီလိုပြောပြောလောကုတ္တရာလိုပြောပြောနော်ဆရာကောင်းတမန်ကောင်းတွေရှိတဲ့နေရာဟုတ်လားဆရာကောင်းတမန်ကောင်းတွေရှိတဲ့နေရာအယောင်းအဝယ်တွေကိုကူးတာတွေလှုပ်လှုပ်လွယ်ကူးတဲ့နေရာဒါမျိုးတွေနော်အဲဆေးဆရာတွေဆရာဝန်တွေဟုတ်လားရှိတဲ့နေရာမျိုးတွေရန်သူတွေကင်းတဲ့နေရာမျိုးတွေဟုတ်လားအဲဒီလိုနေရာမျိုးကိုဒါ ပတိရူပဒေတာလို့မဆိုရဘူးလားဆိုရပါဘူးခင်ဗျာအေးဒါကြောင့်မို့ပတိရူပဒေတာကိုရွေးရတယ်နော်လောကီဘက်မှာလည်းပတိရူပဒေတာရွေးရမှ
Logo drabe male pedi ruba dita yurama hola dama dalene hola ku yau chine banai ku aumien luya ke ma aumien nai mula aumien nai ne no e aku nyama nai ngai ha logo dra alu pio me solusi nda pedi ruba dita sip sip bare no panjang le zuro ဒီမြတ်မနိုင်ငံမှာကဲထေရဝါဒဗုဒ္ဓသာသနာတော်ကြီးထွန်းလင်းတောက်ပပြီးတော့မနေဘူးလားမနေပါဘူးခင်ဗျာအေးပရိယတ်တည်တယ်ဟုတ်လားပူဇာသင်ယူပြီးတော့နေကြတဲ့သာသနာကြီးတွေလည်းအမျိုးမျိုးအယွာယာမှာရှိနေတယ်နော်ထိုနှစ်တူစွာပဲတဲ့ကမ္မထာရိပ်သာကြီးတွေတိဆောက်ပြီးတော့ဟုတ်လားတက္ကရဲနိဗ္ဗာန်ရောက်ကြောင်းတရားတွေတတိယဒေသစာတရားတွေဟောကြားပြသနေတဲ့ ยิกตาကြီးတွေဆရာတော်ကြီးတွေကမရှိဘူးလားရှိပါတယ်ရှင်နေတယ်เนาะအဲဒါတို့ဝတ္တုပရိယပฏิပတ်ရှိတယ်လို့ပဲတဲ့ဟာလားပฏิဝေရဆိုပြီးတော့မတရားဖို့တရားတွေထိုးထွင်းပြီးတော့သိမြင်တဲ့ပုံကိုယ်တွေကမရှိဘူးလားရှိပါတယ်အဲ့ဒီတော့ဒီကနေ့သာသနာ300လုံးထွန်းကားနေတဲ့မြန်မာနိုင်ငံကြီးဟာဒါ ပတိရူပန်ဒေတာပဲလို့မစွန့်နိုင်ဘူးလားမစွန့်နိုင်ပါဘူးအေးအဲ့ဒီဒေကမှာထတ်ဆင်းပြီးတော့မြန်မာနိုင်ငံအတွင်းကမှာထတ်ဆင်းရွေးချယ်ပြီးတော့နော်အဲ့တော့ကိုယ်စရိုင်းနဲ့ကိုယ်အကျိုင်းနဲ့ဟုတ်လားအေးဘယ်နေရာနဲ့တော်မဲဘယ်ရိပ်သားနဲ့တော်မဲဟုတ်လားဒီလိုလဲရွေးချယ်ဖို့ကမလိုဘူးလားမလိုပါဘူးခင်ဗျာလိုတယ်လိုတယ်နော်ဒါကလောကုတ္တရာအနေနဲ့ပြောတာဟုတ်လား လောကီဘက်ကြလဲဒီလိုပဲပฏิရူပန်ဒေတာအမှန်ရေးကြီးတယ်နော်တကယ်ဟိုလူသူလေးပါးမရောက်တဲ့ဂျောင်ယူဂျောင်ညသွားပြီးတော့ဈေးဆိုင်ဖွင့်နေလို့ဈေးလို့ရောင်းလို့ရပါမလားရပါဘူးခင်ဗျာဟမ်တကယ်လမ်းမာကြီးပေးလို့လူသူရောက်ပေါက်များတဲ့ဈေးတဲလို့ဟုတ်လားအဲထိတ်ဆုံးကနေရာတွေဟုတ်လားရှေ့တန်းကနေရာတွေမှာ အဲ့လိုနေရာတွေဈေးရောင်းရမှဒါမှသာလင်းနဲ့ကဲပฏิရူပန်ဒေတာလို့မစွန့်နိုင်ဘူးလားမစွန့်နိုင်ပါဘူးခင်ဗျာအဲ့ဒါကြောင့်မို့ဟုတ်လားပฏิရူပန်ဒေတာနေရာကလည်းအဲကြီးဝါလောကီကြီးဝါဖို့အတွက်လည်းမလိုဘူးလားမလိုပါဘူးခင်ဗျာလိုတယ်အဲ့ဒါခွန်ကြီးတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကပฏิရူပန်ဒေတာအရက်ကိုသိပ်ပြီးတော့မရွေးချယ်ဘူးပြန်နော် သူကငွေရရင်ပြီးရောဆိုတာမျိုးပဲဟုတ်လားအဲငွေရရင်ပြီးရောပဲကိုယ်နေရာကိုယ်ဆိုင်ကကိုယ်တိုက်ကြီးကပฏิရူပန်ဒေတာနေရာမှာရှိနေတာဒါကြီးကိုဟုတ်လားရောင်းရဆိုရဲဆိုတာလာတော့တာဟုတ်လားကိုယ်ရင်ကိုယ်တိုင်ကိုယ်နေရာကကိုယ်ဆိုင်ကကပฏิရူပန်ဒေတာဖြစ်မှလည်းမသိဘူးနော်အဲ့ဒါကြောင့်မို့ဟိုတနေ့ကတကမာကြီး တယောက်ကပြောတယ်ဘယ်လိုပြောလဲဆိုတော့တယောက်ကြီးကိုသူကပြောတာတဲ့အဲ့ဒီတကမာကြီးကရှင်တို့တယုံတွေဟုတ်လားဒီမြေခွတ်တွေရှင်တို့ဈေးကြီးတွေပေးပြီးတော့ဝယ်ကြတာနဲ့ကျမတို့ကမာတွေမြို့သေးရောက်ကုန်ပြီလို့ပြောတယ်မဟုတ်ပါဘူးဗျာလို့ပြောတယ်တယောက်ကြီးကခမရတို့ကမာတွေကြိုးတုကလုတ်ကျင်နေရတာပါ အဲ့တော့မြို့တွေကအဲကောင်းတဲ့ဆိုင်နေရာကောင်းတဲ့ဆိုင်ကနေတိုက်အိမ်နေရာတွေကိုတရုတ်တွေကလားတွေကဝယ်ဟိုဗုဒ္ဓဘာသာဗမာတွေကမြို့သေးရောက်ဂျောင်းဂျောင်းညလေကျူလေကျရောက်ဟုတ်လားမြို့သေးကြတော့လေကောင်းတဲ့နေရာတွေကိုသူတို့ကလိုက်ပြီးတော့ဝယ်ပြန်တာပဲဟုတ်လားဝယ်တော့ဘုန်းကြီးတွေဗုဒ္ဓဘာသာတွေကလည်းရောင်းပြီးတော့ကြေးပူအောင်မယ်ဆိုပြီးတော့ဟုတ်လားတကမြို့သေးရောက်တော့လေရောင်းမြန်တာပဲ အဲ့တော့ကဲပฏิရူပန်ဒေတာအရာတွေဆုံးရှုံးမသွားဘူးလားဆုံးရှုံးသွားတော့မိုးကြီးတွေရွာလို့ရေနစ်ပြီတဲ့ဆိုတော့ဘုန်းကြီးတို့ဘုရားဘာသာတွေပဲများဟုတ်တယ်မဟုတ်လားလာလေးအုပ်မင်းတဘာဝဗေဒနေဟုတ်လားအဲ့တော့ပฏิရူပန်ဒေတာကိုနားမလဲတဲ့ခါကျတော့အမနာမမခက်ဘူးလားအမနာခက်တယ်နော်အဲ့ဒါကြောင့်မို့ လောကီလောကုတ္တရာမှာပฏิရူပန်ဒေတာအရရွေးချယ်ပြီးတော့ဟုတ်လား
ซั่วซั่วเมี้ยนๆหนีจ้าบ่รอบ่รู้ล่ะ ก็มีเด้ปฏิรูปันติตาอยัตโตเนียบาเยเด้ตู้โซญาแล้วเว้เด้ฮอดิมากัลยาณมิตรตาเด้เนาะกัลยาณมิตรဆိုတော့ตัมปุริตตันเทวะตุรโกงเนี่ยမပေါင်းသင်းပြန်လို့ရှိရင်လဲအမှန်မအွေွေဖြစ်တတ်ပြန်နေတဲ့เนาะဟုတ်တယ်မဟုတ်လားตุรโกงเนี่ยမပေါင်းသင်းပြန်လို့ရှိရင်လဲဘာဖြစ်တတ်တော့ နေတော့ပฏิရူပတေတအယမနေရတာပဲเนาะအဲသို့သောညာလည်းပဲပညာရှိသူတော်ကောင်းစီမရှိကတ်တဲ့ခါကျတော့ဟုတ်လားလောကီဘက်မှာလည်းလုပ်ငန်းတွေမှန်မှန်ယွင်ယွင်လုပ်မိလောကုတ္တရာဘက်မှာလည်းမှန်မှန်ယွင်ယွင်လုပ်မိတဲ့ခါကျတော့ကဲကိုလိုချင်တာကိုဖြစ်ချင်တာတွေဖြစ်နိုင်မှာမလားဟုတ်ပါဘူးဟောအဲ့ဒါကြောင့်မို့တပ္ပရိသတန်သေးဝဆိုတဲ့တန်ပတ္တိစက်ကလည်းပဲအရေးမကြီးဘူးလားဟမ် แกเอ้อเจ้าเนาะกัลยาณมิตรဆိုတော့ဒါဆရာကောင်းတမကောင်းမိကောင်းဆွေကောင်းဟာလောကီလောကုတ္တရာမှာအမတန်ရည်ကြီးတယ်เนาะတခါတော့ငါမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကရှင်အာနန္ဒာကိုမေးတယ်เนาะအင်းရှင်အာနန္ဒာမဟုတ်ပါဘူးလေရှင်သာရိပုတ္တရာဟုတ်လားသာရိပုတ္တရာတဲ့ဒီ ဆရာသမားများကလျာဏမိတ်တနဲ့များပေါင်းသင်းရလို့ရှိရင်နော်ဘယ်လောက်များအကျိုးကျေးဇူးပြီးစည်းနိုင်တယ်လဲဆိုတော့အကျိုးကျေးဇူးတဝက်တော့ပြီးစည်းနိုင်ပါတယ်လို့ကဲမလျှောက်ဘူးလားအေးအဲ့ဒါလို့ရလာတော့မြတ်စွာဘုရားကဘယ်လိုမိတ်တယ်ဆိုတော့တဝက်မဟုတ်ဘူးကွာတဲ့အကုန်လုံးပြီးစည်းနိုင်တယ်တဲ့နော်ကလျာဏမိတ်တနဲ့ပေါင်းသင်းရလို့ရှိရင်ခင်ဗျားတို့ လောကီလောကုတ္တရာအကုန်ပြီးစည်းနိုင်တယ်။ဒါမြတ်စွာဘုရားကလောကုတ္တရာကိုခေါ်တာနော်။အေးယဟန်ကိစ္စပေါ့ဗျာ။ယဟန်ကိစ္စဆိုတာကဒီသောတာပန်တရဂံမလေးပါးဖူလေးပါးပြောတာ။အဲ့တော့ဆရာကောင်းတမကောင်းမှီဝဲစီစံရလို့ရှိရင်ကွာတဲ့။ဒါယဟန်ကိစ္စထက်ဝက်မကားဘူးဟေးတဲ့။ဟုတ်လား။အကုန်လုံးပြီးစည်းနိုင်တယ်လို့ဘုရားမဟုတ်ဘူးလား။ဟုတ်ပါဘူး။အေးအဲ့ဒါကြောင့်မို့လို့ကဲ ဆရာကောင်းတမကောင်းကလျာဏမိတ်တာဆိုတာရေးမကြည့်ဘူးလားအဲ့တော့သေးသေးချာချာပြန်လဲပြီးတော့နောက်ဆုတ်တူလိုက်တဲ့ခါကျတော့ဩကလျာဏမိတ်တာဆိုတာခင်ဗျားတို့ကတရားမထင်နဲ့နော်မြတ်စွာဘုရားဟုတ်တယ်မလားကဲဘုရားသခင်ကိုရောမြတ်ကြီးမပွင့်ထွန်းပဲနဲ့ဟုတ်လားဒီတရားတွေမဟုတ်ဘူးဆိုလို့ရှိရင် ခင်ဗျားတို့ကျွတ်တို့ဒီတရားတွေသိနိုင်မှာမလားသိနိုင်ပါဘူးတရားလည်းမသိနိုင်ဘူးသောတာပန်လည်းမသိနိုင်ဘူးဟုတ်လားအဲ့တော့ဒီဘုရားသခင်ကိုရောမြတ်ကြီးသားလည်းဗဒါနနော်တကယ်ဗဒါနမဟာနာယကမိတ်ဆွေကောင်းကြီးဖြစ်ပါတယ်လို့ကဲမဆိုနိုင်ဘူးလားဘုရားသာမပွင့်ဘဲနဲ့နေကြည့်ပါလားဗျာခင်ဗျားတို့ကျွတ်တို့ခုချိန်မှာ ယုံနာမသိအကြောင်းကျိုးနားမလဲဟုတ်လားဖြစ်ပြလက်မမြင်မနဲ့တကားတဲ့အန္တပုတ္တဇဉ်ဇုံလုံးကနေဖြစ်နေတန်တရာထဲမှာမြုပ်လိုက်မျောလိုက်နဲ့ဟမ်မွေလိုက်သေးလိုက်ပဲကြလိုက်နော်မွေလိုက်အိုလိုက်နားလိုက်သေးလိုက်အပဲကြလိုက်ဒါပဲရှိမှာပဲထွက်ရလန်းနေလုံနိုင်မှာမလားခုတော့ကလျာဏမိတ်တအဆက်ဖြစ်တယ်မိတ်ဆွေကောင်းဆိုတဲ့ဘုရားသခင်ကိုရောမြတ်ကြီးက ဟောတော်မူခဲ့ပြီလို့နော်ဘုရားဟောတဲ့ပဋိကသုံးပုံကိုဟဟလာဗုဒ္ဓဘာသာဖြစ်တဲ့ရှင်မြင်းကြီးတွေနဲ့တကွာရှေးခါကာလကလေးကနော်တိုင်းသူပြည်သားတွေကပစ္စည်းလေးဝါးတွေထောက်ပံ့လို့ဟဟလာမထေကြီးတွေတန်ဃာတော်ရှင်မြတ်တွေကအစဉ်အဆက်ဒီပဋိကသုံးပုံကိုသေဆောင်းလာလို့နော်ဒီကနေ့ခင်ဗျားတို့ကျွတ်တို့မှာဖြင့်ဟောယုံနာလည်းသိရပါပြီတဲ့ဟုတ်တယ်မလား ခန္ဓာပရိစ္ဆာသမုပ္ပါအကြောင်းကျိုးတွေလည်းနားမလည်ရဘူးလားအဲခန္ဓာညာရောဖြစ်ပျက်တွေကိုမမြင်ရဘူးလားမမြင်ပါဘူး
เออตะชู่เมียวเนี่ยมะกาอูผิดเป็ดอสงนิพพานตองหยอกกုံนี่หุ่ดบ่ล่ะเอ้อน่ะอะคูโลฮล่ะตอดาบานีผิดตัวตะกระดางานีผิดตัวนางายานาริผิดจักไอ้นี่โลยะหังกฤษเนาะตะลงตัวปี้ซีดาดีเด้ขะมะรูก็งาอสวนโลมานะมะถองไล่บาเนี่ยเนาะ งาจูซาลูกงาอาทุลูเลยกุมอยู่ไล่บาเนี่ยไอ้นี่ลูตอดาบาตีดาดีเด้ตะชันลากะเลยานะเมตตาဆိုတော့ဘုရားเจซูလားဘုရားเจซูပါဗျာဘုရားမပွင့်လို့ရင်ဘယ်လိုလုပ်ပြီးတော့ခင်ဗျားတို့ဟောနိုင်ပြောနိုင်မှာမဟုတ်ဘူးเนาะဒီတရားကိုတီးတဲ့လူကိုမရှိဘူးเนาะအဲ့တော့ကဲတောတာဘာတီးနိုင်မှာမလား ตายังโมอะคุโลติสสาริติตอดาบันติดีอริยาริဖြစ်ရတာတည်တဲ့ဟာလာတလုံးတော်ဟာဒီเนาะဩကလျာဏမေတ္တာရဲ့မြတ်စွာဘုရားရဲ့ကျေးဇူးတွေပါလားဆိုတာကဲပေါ်မလာဘူးလားရှင်းကောင်းရှင်းရလားရှင်းပါဗျာအဲ့ဒါကြောင့်မို့ဒါတံပုရိသတန်သေးဝါဆိုတဲ့တံပတ္တိဆက်နဲ့ပြည့်စုံလို့ရှိရင် โลกีโลกุตระမအောင်မြင်နိုင်ဘူးလားအေးအဲ့ဒါကြောင့်လောကီဘက်ကပြောမယ်ဆိုလို့ရှိရင်လဲဘာကိစ္စပဲလုံးလို့ပညာရှိသူတော်ကောင်းကိုအရင်တိုင်မင်းရမယ်ဗျနော်ပညာရှိသူတော်ကောင်းကိုအရင်တင်ပြပြီးတော့ဒါလေးဘယ်လိုလုပ်ရကောင်းမလို့နော်ဆရာတို့ကဘယ်လိုသဘောရတော့ဟုတ်လားအဲ့ဒီလိုနှင်းတော့တိုင်မင်းပြီးတော့လုံးတင်မလုံးတင်ရင်မလုံးနဲ့ဟုတ်လား အဲ့ဒီလိုဆိုလို့ရှိရင်ကဲမှားနိုင်မှာမလားမှားနိုင်ပါဘူးเนาะကောင်းပြီဟောနမတုံးကြတော့ပုပ္ပေစကတပုညတာเนาะဘဝများစွာကရှေးဘဝများစွာကကဲပြုခဲ့တဲ့ကောင်းမှုကုသိုလ်တွေရှိဖို့လည်းမလိုဘူးလားမလိုပါဘူးအဲ့တော့ပုပ္ပေဆိုတော့ဒါလေးကပုပ္ပဆိုတာကရှေးပေါ့ဗျာเนาะ ชีไปหมดเปล่าล่ะชีไปสรเอาอิงบวรแล้วขึ้นไหนเนี่ยอคุบวรแล้วขึ้นไหนน่ะป่ะเนาะอคุหลุเดียวอ่ะอะแต่50รอบขึ้นมาสรุปอย่างโหอะแต่20 30 40รอบก็ลุกขึ้นได้กู้ตัวฤาดาปุพพิสกตปุญญาตาหลุดิโลแลอยู่ไหนมาเด้เนาะไอ้တော့ဟုတ်ล่ะโลกิโลกุตระชีวะชำนาผู้อี้มา ဒီပုဂ္ဂိစကတပုညတာလဲမလိုဘူးလားလိုပါရဲ့ဗျာ။ကဲရှေးဘုရားကပြုလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေဟာလာပါခဲ့ဖို့ကောအရေးမကြီးဘူးလား။မကြီးပါဘူးဗျာ။ကဲရခုဘုရားမှာလဲရှေးပိုင်းဟာလာဒီအသက်အရွယ်မရောက်ခင်တုန်းကတခါတည်းကုသိုလ်ကောင်းမှုတွေပြုလုပ်ထားဖို့ကောမလိုအပ်ဘူးလား။လိုပါရဲ့ဗျာ။အေးအဲ့ဒါကိုပဲဘုန်းကံရှိတယ်လို့ခေါ်တာနော်။ ဒီပုဂ္ဂိုလ်ဖြင့်ကံကောင်းလိုက်တာဒီပုဂ္ဂိုလ်ဖြင့်ဘုံကြီးလိုက်တာဆိုတာဘုံကြီးတဲ့ဘုံကံရှိတယ်ဆိုတာအဲ့ဒါအလုံးလှုပ်လို့ဗျဟုတ်တယ်မလားအလုံးမလှုပ်လို့ရှိရင်ဘုံကံရှိပါမလားရှိပါဘူးဗျဘုံကံရှိနေတဲ့လူပုဂ္ဂိုလ်တွေရဟန်းပုဂ္ဂိုလ်တွေဘုံကြီးနေတဲ့လို့ခင်ဗျားတို့ပြောရတဲ့လူပုဂ္ဂိုလ်တွေရဟန်းပုဂ္ဂိုလ်တွေလိုက်ကြည့်အလုံးမလှုပ်ဘဲန
Tengahre lo mulu bener, eh ini lo sih, bongkar sih deh, bongi deh lo biar naik mama lah. Hei, era biar lah, na? Eri lo, logi mampir sih, logo drama mampir sih, ho. Kedap bongnya dah, yeji deh ya, na? Tengahre kudo kamu rego, amira lo sound dia mem, na? Siapa angale, memiru thay dia lihat wah, kudo kamu rego lo kebu abi, hala. Tiwa malle kudo kamu rego sensem biya lo gan sanya nebo melula. Ada siwa kubuwa bilu de kudo kamu rega bangsa bilu, no? Keh ajubilai desloji logi malle sizen ozari mendudan nai mula. Logo drama le di kudo kamu rega ubah ni dia bisipin Yesus biu bidgalah.
Hala. Eh, mefu diari mia nemula. Oh, tajamu, no? Tak. Nisin ni dain. Kudu diari, kudu lodi. Logan ni bukale. Melohula. Tak. Tambah diset, tambah diset surah. Logi logo drap, piezum zin nai ne se, na? Di surah piezum na bob ya. Aero logi male chana jen jiwa jen ya. Logo drap saya male to da bandang raga pichin ya. Hala. E ubane dia besi pede. Kudo diari dana di lantam ada. Na? Di kudo diari ule sese me biar logan sama ni bobo yem jiwula. Oke. Jengo senya ya lah. Dengar ada nama penidi nama lega, no? Ada nama penidi sudah ada sudah mimisi, no? Nama sudah kongsa penidi kan thara, mimisi keliru kongsa thara, no? Sekali kongsa thara lu sih ini guru yo, mana? Kongsa thaya miahula. Era mu ada nama penidi sudah mimi kunesegu kongswa thara, hola kunesegu belu kongswa thaya malah beya sudah, hola pertama tila longjong awan nilusi em kuno julung uriku mendingnya ini mula, oh awan tila seban tila seban tila yang bogo memiah malah yang noya tila, no? Eri tila itu sahing lagi deh solusian. Kuna nugu kongsa thaya yau tua, hola. Tuhdu tempatan bawana, wibadana bawana, hola. Di bulu bawana ini, tenang lagi mas solusian. Mimi segala itu kongsa thaya miao pula. Eri lupa, no? Ada ada nama peniri sudah. Mimi ya kuna segu kongsa thaya me. Kalau dah jalan tambah disela, era logi mafisi logo drama fisi, no? Mimi kuna segu kongsa thanai ma, kamyaru luda yam, no? Kau fisi nama fisi naimula, fisi naine logi male kongsa thayam ere, hari do logi be male siwa usari fisi lusi yen, enri ego sangsiya. Pasang siapa malah? Logo drama malah dua dapat orang ambil je ye. Inderi itu pasang siapa? Kaya pasang siapa? Inderi pasang siapa? Inderi pasang siapa? Mian luang cha biro kongi anggung dua lagi jora mau puya, na? Hola, mian si na nakau leya kose inderi benar. Cawa si de. Eri inderi coba ku sahzi naima logi malah jiwa chanama logo drama malah kami ada doa bantu kerangan ini pimbe, tuh mau ya lah. Era belu le sura suya bazu biya logi berani nembiolusi ya, hala mielung sura sekung dari ku masangzi lusi ya, no? Kena kena puji jene, kena kena yoksi jene, hala. Nidai nidai, takare Korea kari, Jepang kari, Tiok kari, cijen eh, ini cijen eh, cijen lu cilai deh, cijen lu cira deh deh, dahjala sekong dari masang zira lah, nyesi gu masang zira, hodam malah, bolong buat cijen eh, ke bah masang zira, sekong dari masang zira, ini dari masang zira. Ada tu sekong dari sura mesti gua masang zinai no, kan? Baiklah mukungula. Tu dunia ini tu ajaran hubau tu kau iman yang gua, hola. Kau iman jira TV le kau jira be. Ame di TV ka, mubukan cial ala ala, baiklah beuoya ala. Tanya piyam ni, dahit tu abro piyam, piyam ala ke, baiklah mukungula. Tolong yang hukuli yang kau ni, digulir yang kau ni, ni gulir ngah pun yang rana, webudah pun yang rana itu dah lekang, ngui mukau pun lah. Eh dah, mesti bau sura sekong dari,
Masang zinan lu, nyesi bau kang wikona. Ado dilu, alam, aji de bogori, nyesi bau mateng tainan de bogori ke wikoma miaro, ke wisumi ba mala. Masumi ro chana de jiwa de lu sunai ma mala. Koga bi ayeni ga masumi de bu hola. Ayeni ga masumi de bu, nyesi bau lu lai biro, yoshen de ga xiao ji hola. Video dia ji bolong mu dia ji, amio amio TV si video si kan mata, kan? Air jalan ke, muriya pulu tua dilu tua, kan? Muriya tua dek air jalan, alam, muriya sumi nai ni lah, masumi lo yang jawa mula, erah jora, aku boda pada dorong jom ya dari nama lewu ya, no? Ada yang mau ku wibadana, dia ku janya biru honi ada. Honolah. Hoa mahara, kemiaru toda babiya, hoa mahabohnya. Dawidi doro miyamnya mati, aku kemiaru tira kanya. Matira lebih biang bioja, honolah. Oh, jiwa chana jenle, ini di saudiya mele, ini di chokba, honolah. Tati cicin lo jenle, ini di chokba ku saudiwa. Toda wanti jen lo jenle, Tahu-tahu lu yang ada, no? Tahu jadah ke mesin na, tahu jadah na aku masang sini nampu, no? Naga tu cinta ni jangan ni, wujud sendiri kara kama na tahunya ni, kan? Alah, tuh dengar ye sura na aku masang sini nampu le, kau naga biad lu bengui mukau la. Tahu cingui li wujud na tahun, tahu cingui li wujud ji, alah na tahun. Adi lu ni naga, pasan ni mukau la. Nyesi na, nakang, hala, labia min nakang ale, no, kadi nakang sura, kanendri, hala, dugu masang zina miano le, ame, ye mui liri, bauna liri, hala, sasi di pie, mui da jaina liri, lom si ula, ta liri ne biya makana mu, no, aida malua bene, takare di lu mui jaini go. Web you biro don swab, dekha jaro, ke, ngwe gule pyo niya miya hu la. Ke, shengho shengho la. Ke, nakang bau ka ni liya bau biya, no? Ke, zihwa intere sura liya bau ku masang zina lu shengho le, no? Alam, dekare be, lu adare bo biro, ya dhari, sanya tokya dhari, mshiyu la. Doro jah, ala, lupa ini tau bi. Doro jah, siang kau suri sajeng bi, hola. Thamai ngah wawa isu dana, jika mungli cewa lu di, hola. Airo, dechala siang lu lay dala. Siwe indra esre siangu masang zira, hola mula. Siangu masang zira dekare bezaga zuge zuge nesa. Saro, tumya ngah lagabilu sara la, wezara la. Wesa, ya bapa mianu ngui mukungula. Hari kuning muriya, suhda mesulusi benerun. Tercengja, ini dia mianu mula. Oh, kade kade, na, dorogu kade, nenek kade mau. Eh, dengan ini boda bapa luji lungeri dorog biojarya. Oni ale, kosi yau lan luji, midon tau di dalam mianu, hola. Midon tau di dalam mianu. Kaliri wari, lalu mulu ya, mereka punya, balu lalu mulu dah, nanti aku lupa lah. Tuh, ye ni masih juga. Aku kan boleh baca luji lunga ni, ye ni berjauh ni dah, no. Ye ni masih le, alam, masih susah no, ye ni kan masih lah, boh. Lalu lalu berasa susah ya, ye ni masih naik mula. Aku lo, ini dia coba sahuri bila susah mah ya, ye ni dia ya lama mah ya, ada mula. Eh, ayo, layak bau, kau bau, na, kaya ini dari mustang zibian lu sih, le, dek, jiwa ni mama lah, kaya ini dari mustang zida belu rosu lo, ala, hujan saja na, na, dekare adui di, ala, saung sulen saung mon, nui sulen nui molo, na, di, ache kongong liri, tang kongong liri ni, ala, tiyen tuyen na, hujan saja na. Tanya dia, kamu siulah?
ကိုယ်အိမ်မှာကိုယ်ပမာဏကိုမကြည့်ပဲနဲ့ဟဲ့လားအေကန်းထဲမှာတခါတည်းဆိုဖာတွေဘာတွေနဲ့ကြာရတာနဲ့နေထိုင်နေတာနော်ဆိုလိုတာကကာယင်တရီဆိုတာအတွေ့အထိကောင်းကိုလူကျင်တာပြောတာဟုတ်တယ်မလားအဲ့တော့အတွေ့အထိကောင်းကိုလူကျင်အာကြီးတဲ့ခါကြတော့အဲ့ဒါတခြားလားကာယင်တရီမဆောင်သေးတာလားဒီအတွေ့အထိကောင်းနေဆိုတာလည်းကဲ ငွေမကုန်မဲနဲ့အလကားရတာလားငွေနဲ့ဝယ်ရတာလားငွေနဲ့ဝယ်ရတာပဲနော်ငွေနဲ့ဝယ်ရတာနေရမဟုတ်ဘူးလေပြီးမှဟုတ်လားအဲ့တော့ကဲပဇာနေကုန်းတော့ဟုတ်လားတတိယဖြစ်နိုင်မအောင်မလားဖြစ်နိုင်ပါဘူးကဲရှင်ကိုရှင်းရလားဖြစ်နိုင်ပါဘူးကဲကိုင်းတရေမနှိမ်တရေတဲ့ဟောစိတ်ကိုမဆောင်သေးလို့ရှိရင်လဲမကြည်ဝနိုင်မချမ်းသာနိုင် ဒီစိတ်ကလေးလည်းမဆောင်သေးရဘူးလားစိတ်မဆောင်သေးတဲ့အတွက်ယုံကံကနာတွေရောက်ကြနော်အဲခိုက်ရနေဖြစ်ကြဟုတ်လားယုံကံကနာရောက်ကြချုပ်တဲ့ကြထောင်တဲ့ရောက်နော်အဲအလုတ်ကံနေမှားဆိုတာလဲဒါမနှိမ်တရေဆိုတဲ့စိတ်ကိုမဆောင်သေးလို့ကဲသဘောပါရဲ့လားဟုတ်ပါဘူးခင်ဗျာအဲ့တော့ခင်ဗျားတို့လောကီကြီးပွားရေးမှာလည်းပဲ ဣန္ဒြေ6ပါးမဆောင်သေးရင်မကြည်ဝပါဘူးမချမ်းသာပါဘူးနော်သဘောပါရဲ့လားသဘောပါရဲ့အဲ့တော့ဗုဒ္ဓဘာသာလူမျိုးတွေမကြည်ဝမချမ်းသာလို့ရှိရင်ဗုဒ္ဓသာသနာကြီးဟာကိုကြည်ဝနိုင်မှာမလားကြည်ဝနိုင်ပါဘူးချမ်းသာနိုင်မှာမလားအေးဒါကြောင့်ပြောနေရတာနော်အဲ့တော့ကောင်းပြီတဲ့ဟောလောကုတ္တရာဘက်ကကြည်လိုက်ပြန်တော့လေ အင်္ဒြေ6ပါးမဆောင်သေးလို့ရှိရင်ခင်ဗျားတို့သောတာပန်မတည်နိုင်ဘူးတဲ့နော်ပြည်နေမှာမလားမတည်နိုင်ပါဘူးခင်ဗျာဟဲ့ဟုတ်လားအင်္ဂုတ္တကလာတဲ့ယောဂီအကျင့်တွေရှိတယ်မလားရှိပါဘူးစုစမ်းမအမှုမမြာမတည်နိုင်ပါဘူးစကားသိသိစောင့်စည်းအင်္ဒြေအိနေနိုကြစာမကြည့်တယောက်ချင်းနေဤချောက်တွေ ပြည့်စည်ယောဂီမှာကဲစောင့်စည်းအင်္ဒြေဆိုတာမပါဘူးလားပါပါဘုရားဩသောတာပန်တည်ခြင်းယကိုကနိဗ္ဗာန်ရောက်ခြင်းယစက္ကုံတည်းဆိုတဲ့မျက်စီကလေးကိုစောင့်စည်းရနော်ဒီမျက်စီပေါက်ကနေပြီးတော့လောဘမဖြစ်အောင်ဟုတ်တယ်မလားဒေါသမောဟတွေမဖြစ်အောင်မျက်စီပေါက်ကနေဒိဋ္ဌိတွေဝင်မလာအောင်ကဲမဆောင့်စည်းရဘူးလားပါပါဘုရားတခြားနဲ့စောင့်စည်းရမှာလားတတိပညာနဲ့စောင့်စည်းရမှာလား ဒီမျက်စိပေါက်ကလေးမှာတတိပညာနဲ့မဆောင်စည်းနိုင်လို့ရှိရင်တဲ့သောတာပန်တည်နိုင်မှာမလားတည်နိုင်ပါဘူးခင်ဗျာထို့တူပဲနော်နားပေါက်ကလည်းစောင့်စည်းတတိပညာနဲ့ဟုတ်လားနှာခေါင်းပေါက်ကလည်းစောင့်စည်းလျှာပေါက်ကိုစောင့်စည်းအဲတော့နားပေါက်ကလည်းကြမ်းလို့လောဘဒေါသတွေမဖြစ်အောင်နော်ကဲတတိပညာနဲ့မဆောင်စည်းရဘူးလားမဆောင်စည်ပါဘူးခင်ဗျာနှာခေါင်းပေါက်ကလည်းမှွေးလို့ကြိုင်လို့ ဒီပေါ်မှာနှစ်သက်မှုဟုတ်လားမနှစ်သက်မှုဆိုရဲဟုတ်လားလောဘဒေါသတွေမဖြစ်အောင်မဆောင်စည်းရဘူးလားမဆောင်စည်ရပါဘူးလျှာပေါက်ကလည်းစားတဲ့အခါမှာเนาะရတာ6ပါးဟုတ်လားကိုယ်ကစားသုံးတဲ့အခါမှာလည်းပဲလောဘဒေါသတွေမဖြစ်အောင်ဒိဋ္ဌိတွေဟုတ်လားမကပ်အောင်တဏှာတွေဝင်မလာအောင်ကဲတတိတာဝိရိယစိုက်ပြီးတော့ပညာနဲ့ကြည့်ဖို့ကဲမလိုဘူးလား အဲ့ဒီလိုတတိပညာနဲ့စောင့်စည်းနေရမှာအဲ့ဒီလိုပဲတဲ့ကိုပေါ့ကြာတော့လေဒီလိုပဲနော်ကာယင်တရေဆိုရက်ကိုပေါ့ကိုလည်းမစောင့်စည်းရဘူးလားမစောင့်စည်းရပါဘူးအေးတွေ့တာထီတာလေးတွေတတိထားပြီးတော့ကြည့်အဲတွေ့ဒီမှုနဲ့ပတ်သက်ပြီးတော့လောဘဒေါသမဖြစ်အောင်မစောင့်စည်းရဘူးလားမစောင့်စည်းရပါဘူးတို့တူပဲမိမိစိတ်ကလေးကိုလည်းစောင့်စည်းတဲ့မစောင့်စည်းလို့ရှိရင် လောဘဒေါသမောဟတွေမဖြစ်ပေဘူးလားဖြစ်ပါဘူးခင်ဗျာအေးအဲ့ဒါကြောင့်မို့သောတာပန်ဖြစ်ခြင်းလို့ရှိရင်လည်းဘာဆောင်စည်းရမှာလဲအင်္ဒြေ6ပါးဆောင်စည်းရမှာပဲခင်ဗျာရှင်းကောင်းရှင်းရလားရှင်းပါဘူးခင်ဗျာအမလေးပိဋကတ်သုံးပုံကြီးဘယ်လောက်ကျယ်ကျယ်လူရင်းကတော့ဒါပဲဗျာနော်ဒါလောကီဆိုင်ရာတတိယဖြစ်ခြင်းလို့ရှိရင်လည်းအင်္ဒြေ6ပါးဆောင်စည်းဟုတ်လား လောကုတ္တရာဘုရားကများတို့သောတာပန်တဂရဟံဖြစ်ခြင်းပါတယ်ဆိုလို့ရှိရင်လည်းဘာဆောင်စည်းမလို့
ไอ้เราดิโลปกุฎิโตฏฐะมาตีနိုင်มามะล่ะ
เอราจะมุตโตดาบาติยะจ้องมาเด้นำมันเนกะเกตะชาเตยะนายะมาล่ะเดฎิปุตเตยะนามาล่ะเอเดฎิปุตเตสสะไส้เตยะนามาแลโตดาบาติมาเนาะอะราตะชาเตยะรีนาลูก็တော့โตดาบาไม่ได้နိုင်มูหุล่ะเอดานะจ้องตะตะหลอกหุล่ะดิโลลูยินดิโลก้องอยู่รีย่ะเด้หุล่ะดิโล เตยามิวนาลูก็တော့แกเดฎิปุบมะล่ะเตยามิวนาลูก็ได้มันไม่ปล่อยยินโตฏฐาบันตีနိုင်มามะล่ะไม่ได้ครับถ้าอย่างโมโตฏฐาบันผิดเฉยยินตะชาเตยานายามาล่ะติสสาเตยานามาล่ะไม่ได้ครับถ้างั้นนัมมะนี่เองงาเนาะอ้อนัมมะ 3 จะลงทวินหมายอ่ะมั้ยบะลุนะลงทวินหมายอ่ะมารู้ซะรอกูนาดาเนี่ยเตียะก็แลเดฎิโยติสสาไส้เตียะไอ้นี่เตียะนาพี่รอกูก็นะลงทวินอ่ะอ๋อ 39 มะเมียเดอนิสสะเตียะเดบาละทุกขะเตียะเดบาละอนัตตะเตียะเดบาละหลุแกนะลงทวินหมั่นบ่รู้ล่ะครับเอ้อดิ2ลงทวินหมั่นปี้มา2ลงทวินหมั่นเนี่ยตะกว่าเนาะตะคาเรชีเตียะเนี่ยหนอกเตียะโกเลยออองจิ่มมาเด้เนาะชีเตียะเนี่ยหนอกเตียะบาละเตียะครับเอ้ดัมมานุดัมมะปฏิปัตติเนาะ ไอ้တော့ชีเตียะเนี่ยเลยออกหนอกเตียะกูจิ่มมาซะတော့ชีเตียะဆိုတာတခြားလားဖြစ်ပြက်လားဖြစ်ပြက်ပါဗျာအဲနောက်တရားကတခြားလားမက်လားမက်ပါဗျာအဲ့တော့ရှေးကဖြစ်ပြက်ကိုနောက်မင်းနဲ့ကဲ့အောင်လို့ရှေးကဖြစ်ပြက်နောက်မင်းနဲ့ကဲ့အောင်လို့နေတာဒီဓမ္မနုဓမ္မပฏิပန္တိခေါ်ပါတယ်ကဲရှင်းအောင်ရှင်းရလားရှင်းပါဗျာအဲ့ဒါကြောင့်မို့ခင်ဗျားတို့သောတာပန်တည်ခြင်းရင်းเนี่ยเนาะ แกดีอิงกา4บาเนี่ยปิสุมุหลุเด้อานะปิสุมุหลุแลอิงกา4บาเนี่ยปิสุมุหลุเด้อตูรกองสุดะเสียกองตมะกองกูสีกะผู้ก็ไม่รู้ล่ะรู้ครับเนาะนัมมัตติกัลยาณมิตรไม่สวยกองนี้สุดะก็တော့ตะจาลาเมษวาพะยาล่ะครับไอ้นี่ไม่สวยกองพะยาตะเกกรุณญาจีฮ้อถอหมู่เด้อไอ้ใต้เนาะ တကားတဲ့တသဝေမတိန်ဘုရားရဲ့အာဘော်မိမိဟုတ်လားတစ္ဆာဆိုင်ဒေရယုတရားတွေဟောတာပြတတ်တဲ့ဆရာကောင်းတမန်ကောင်းကိုစီကပ်ပါဟုတ်လားအဲ့ဒါလို့စီကပ်ပြီးတော့တစ္ဆာဆိုင်ဒေရယုတရားတွေကိုကောင်းကောင်းနာယူဖို့မလိုဘူးလားလိုပါဘူးဗျာသူတို့စီကပ်မြတ်တရားနာမှန်စွာနှလုံးသွင်းဟုတ်လားမှန်စွာကိုနှလုံးသွင်းရဘူးလား เออมั่นซอนနှလုံးသွင်းကလည်းလိုတယ်အဲ့ဒါကဘုန်းကြီးတို့မုဂုဆရာတော်ဖျားကြီးလည်းဟောတယ်နော်မာစီဆရာတော်ဖျားကြီးလည်းစာထဲမှာရေးထားတာတွေ့ဘူးတယ်တရားထိုင်ခါနီးလို့ရှိရင်နဲ့မထိုင်ခင်ကတည်းကနှလုံးသွင်းထားရမယ်တဲ့ဟုတ်လားခင်ဗျားတို့ကတဏှာကြီးတရားထိုင်တော့မယ်ဆိုပါစို့မထိုင်ခင်ကတည်းကနှလုံးသွင်းထားရမယ် ဘယ်လိုနှလုံးသွင်းရမှာလဲဆိုတော့အော်ငါတရားရှုတော့မယ်ခန္ဓာထဲမှာတရားတွေရှုတော့မယ်အဲ့တော့ခန္ဓာထဲမှာပေါ်လာမဲ့တရားမှန်တယ်မြတ်ယုတ်ဝိရဏသညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးအားလုံးဟာဖယ်တရားမှာခိုင်မဲတဲ့တရားတွေမဟုတ်ဘူးเนาะအဲ့ဒါလို့နှလုံးသွင်းထားရမယ်တဲ့ဒါမရှုသေးဘူးเนาะမရှုခင်ကတည်းကဘာလို့ထားရမှာလဲ အဲ့ဒီလိုနှလုံးသွင်းထားမှာသင်္ခါရတရားမှန်သမျှဘယ်တရားမှမခိုင်မြဲပါဘူးเนาะအဲ့ဒီမခိုင်မြဲလို့ကောင်မှဒီတရားတွေကဒုက္ခတရားတွေလို့ဘုရားကဟောတာပဲဒီအနိစ္စဒုက္ခတရားတွေကိုပဲတရားတွေဖြစ်လို့ကောင်မှပဲအနတ္တတရားပဲအတ္တကောင်ဝိညာဉ်ကောင်လိပ္ပာကောင်ဆိုတာအပြောမြတာရှိတာတက်တဲ့အယူမှားနေရတာတကယ်သဘောမှာယုတ်နံသာလည်းရှိပါကလားအကြောင်းကျိုးသာလည်းရှိပါကလားဖြစ်ပြတာလည်း ရှိပါကလားလို့တရားမရှုခင်မမှတ်ခင်ကတည်းကနှလုံးသွင်းမှန်လေးမွေးမြူထားပါတဲ့ဗျာနော်ရှင်းကိုရှင်းရလားရှင်းပါပါဗျာ
hei, era yang bu, hola, nalungnya mampu le melulu, era lu nalungnya mampir sama dia le kau thailai ba, no? Dia le kau thailai ba, jadi pilihan nama negara lu nilai, hola, pilihan nama negara niaga, dhamanu dhamma, pribadi, siapa siapa lah? Ada di engah lebihan ya, biasa yang badi maru. Toda badi me, loye aje culai do, kena kat biasa lobe. Engri coba sangsi yang badi maru. Toda badi me, engri coba sangsi lo si yang ke, logi begal ya, chana jiwa muri mian nai mula. Logo drape malah toda badi orang asal di bi riya jiri mian nai mula. แกเสียงของเสียงญาไปล่ะใช่ครับเอ๊ะถ้าอย่างหมดดึกนี้เตียนะนาจาบิตกาล่ะเนี่ยฮล่ะไม่สวยกองติอยู่ตัวเมษวาพญากูสีกะเนาะเตียโดดิโกนาลุมิมิเนี่ยกูเนี่ยสึกกูก้องสวาทาบิตกาล่ะอีกณะอีบัวอีตานนาด้วยมาเว้ยฮล่ะเพียบๆด้วยเมียนลุเพียบๆด้วยหมู่เพียบๆสงสุเรตะอุบาติเตตะไนวัญญีกู